ကျွန်တော်တို့မြင်တွေ့ဘူးခဲ့တဲ့ design နဲ့ပဲ entry smartphone ဈေးကွက်ကိုထပ်မံဝင်ရောက်လာတဲ့ ViVO Y02T လေးကို unboxing လုပ်ပြီးကြည့်မှာဖြစ်ပါတယ် ViVO Y02T ပါ RAM 464GB ကို3သိန်းခွဲနဲ့ဝယ်ယူရရှိနိုင်မှာဖြစ်ပါတယ်ဖုန်းလေးရတော့ခဏလေးမှကြည့်ရအောင်ပုံမှန်တိုင်းကျွန်တော် user guide catalog ပါမယ် downward charging က micro jaw ပါမယ်ဖုန်းလေးကြည့်ရအောင်ပါကျွန်တော်မြင်မှုတဲ့ Y02 နဲ့ design color အားလုံးအတူတူဖြစ်ပါတယ်ဒါပေမဲ့ ViVO ဖုန်းတွေရဲ့ entry smartphone တွေရဲ့ထုံးစံတိုင်းနောက်က match fit နဲ့လာပြီးတော့ချစ်ရအစင်းရထင်ခံနိုင်အောင်လုပ်ပေးထားတယ်လို့သူ့ရဲ့ site မှာညွှန်ထားတာကိုတွေ့ရတယ်သူ့ရဲ့ band က Kumon camera band ဆိုပြီးတော့သူကသုံးတယ်ပေါ့ဗျာကင်မရာကတော့ဒီမဲ့8 megapixel ပါမယ်ရှေ့ကတော့ကျွန်တော်5 megapixel selfie camera ပါမယ်ပေါ့နောက်ကတော့ matte finish တာပြောတာကျွန်တော်တို့တကယ်လို့လက်အစည်းအရာပါတယ်ဟဲ့ဆိုရင်တော့ထင်ကျင်တယ်ပေါ့ဗျာ plastic bag plastic frame ပဲအထူအနေနဲ့ကတော့ Y02 တုန်းကလိုပဲ 8.5mm အထူရှိမယ်အပေါ်ဘက်မှာတော့ကျွန်တော် speaker box လေးပါမယ်ဒီဘက်ဘေးမှာကျွန်တော် volume up down power button ပါမယ်အောက်ဘက်မှာတော့ကျွန်တော်တို့နှစ်ချက်ပေါက်ပါမယ်ပေါ့ဗျာနောက် micro နဲ့ပဲလာမယ် mic port ပါမယ်ဒီဘက်ဘေးမှာတော့ကျွန်တော်တို့ sense slot port လေးပါတာကိုတွေ့ရပါတယ် battery 5000 mAh အားလုံးဒီ Y02 နဲ့အတူတူပဲပိုကောင်းသွားတာက Y02T မှာက MediaTek P35 SoC ကိုသုံးထားတယ် RAM 464ဖြစ်သွားတယ်ပေါ့အထွေထူးကျွန်တော်တို့ကဘာမှသိပြောစရာမရှိဘူး Y02 မှာလိုပဲသုံးထားတဲ့ HD Plus resolution 6.58 inch display IPS LCD ကိုသုံးထားတယ်ပုံမှန် 16Hz refresh rate ပဲပါမယ် 90Hz to 120Hz ဆိုလည်းပါမှာမဟုတ်ဘူး SIM card ကတော့ကျွန်တော် 3 card slot ဖြစ်သွားပြီ SIM card 2 card memory card ပြိုင်တူထည့်သွင်းအသုံးပြုနိုင်ပါမယ်Android smartphone တွေရဲ့ထုံးစံတိုင်းတော့ကျွန်တော်တို့ဒီချင်းတွေ bezel တွေကတော့ထူပါမယ်ပန်ရှိုးနဲ့လည်းရမှာမဟုတ်ပါဘူး notch နဲ့ပဲရမှာဖြစ်ပါတယ်ဒါကတော့ကျွန်တော် ViVO Y02T လေးကိုမြင်တွေ့ရမယ့် display color အနေထားလေးပါအဲ့တော့ brightness ကတော့ကျွန်တော်တို့တဝက်နီးပါးရှိရဆိုတော့နည်းနည်းလေးတော့နည်းတယ်ပေါ့ဗျာနည်းနည်းလေးတော့နည်းဆိုတော့ကျွန်တော်တို့ကအလင်းရောင်များတဲ့နေရာမှာကြည့်ရဟိတ်ဆိုရင်တော့နည်းနည်းလေးမျက်လုံးအားစိုက်ရနိုင်တယ်အသေးသေးကတော့ကျွန်တော်တို့ပြီးရင်ကြည့်နေကြဟာလေးဗီဒီယိုလေးနဲ့စမ်းပေးမယ် Google Service ဘာညာအားလုံးက company phone ဖြစ်တာနဲ့ညီတခါတည်းပါပြီးသားပေါ့နော် ViVO မြန်မာတွင်းလာတဲ့ဖုန်းတွေကကျတော့ global version ဝင်တာဆိုတော့နောက်ဒီသူ့ရဲ့ call recorder ကတော့ပုံမှန်တိုင်းဆိုရင်တော့အတန်ဖမ်းနေသည်လို့អော်တယ်ဒါပေမဲ့ ViVO software ထဲမှာသုံးတဲ့ dialer တစ်ခုထည့်ပြီးသုံးတဲ့ဟိတ်ဆိုရင်တော့အတန်ဖမ်းနေသည်မអော်တော့ဘဲနဲ့ record လုပ်လို့ရတယ်အဲ့တော့သက်ဆိုင်ရာ ViVO counter ရှိတဲ့ဖုန်းတွေက promoter တွေကိုအဲ့သူ့ရဲ့ dialer လေးထည့်ခိုင်းလိုက်ပါအဲ့ဒါဆိုရင်တော့အတန်ဖမ်းနေသည်လို့မអော်တော့ဘူးနောက်ပြီးတော့ကျွန်တော်တို့ဒီမှာပါတဲ့specification Android version ဘယ်လောက်ပါညာကျွန်တော်တို့ကြည့်ကြည့်အောင်အဲ့တော့ကျွန်တော်တို့ရှေ့မှာပြောခဲ့တယ်လို့ပေါ့နော်သူက Y02 ထက် upgrade လုပ်ပေးလိုက်တာက processor ပေါ့နော် P35 octa-core processor ကိုသုံးထားတယ် Y02 မှာတော့ P25 ကိုပဲသုံးပေးထားတာဒီကောင်ကတော့ RAM ပိုများသွားတယ်ပေါ့ရခင်မျိုးဆက်တဲ့ RAM 4ဆိုတော့ဒီကောင်က extension 4GB ရတော့ 8GB အနေနဲ့သုံးလို့ရတယ် Android version 13နဲ့သုံးလို့ရမယ် 64GB နဲ့လာတယ်ပေါ့ဗျာအဲ့တော့ပြောရမယ်ဆိုရင်တော့ Y02 ရဲ့ upgrade version ပေါ့နော်ပို့ပြီးတော့ upgrade လုပ်ပေးလိုက်တယ် RAM ပိုများသွားမယ်CPU ရော P35 ကတော့ကျွန်တော်တို့နေ့စဉ်လုပ်ငန်းဆောင်တာတွေသုံးဖို့အတွက် daily usage social media တွေသုံးဖို့အတွက်တော့အဆင်ပြေတယ် game server ဖို့အတွက်တော့ကျွန်တော်တို့ကမဝယ်ဖို့အားမပေးပါဘူးပါတဲ့ကင်မရာတော့ကျွန်တော်တို့ကြည့်မယ်ပေါ့နော်အဲဒီ smartphone တွေကိုကျွန်တော်ဆန်းပြီးရင်တိတ်သဘောကျပါတယ်မြန်ပြီးလို့ပါတော့ကျွန်တော်ဒီပဲ panorama မှုပါမယ် portrait မှုပါမယ်နောက် photo ပါမယ် video ပါမယ်မိုးမှာကြတော့ကျွန်တော်တို့ live photo timelapse pro မှု document ပါမယ်နောက်ကျွန်တော်တို့ selfie camera မရိုက်ခင်မှာ video ကြည့်လိုက်အောင်မယ် video မှာကျွန်တော်တို့ဘယ်လောက် frame နဲ့ resolution ရအောင်ဆိုတော့ full HD နဲ့ကျွန်တော်တို့ရိုက်လို့ရပါတယ်နောက်တစ်ခုအနေနဲ့ကျွန်တော်တို့ selfie ပေါ့နော် selfie မှာဆိုရင်လည်း video က 1080p ပေါ့နော် full HD နဲ့ရိုက်လို့ရတယ်နောက် selfie မှာ photo ပါမယ် portrait ပါမယ်ပေါ့အဲ့တော့ကျွန်တော်တို့နည်းနည်းလေးတော့ရိုက်ကြည့်မယ်ကျွန်တော်ရိုက်ထားတဲ့ selfie ပုံလေးတွေလည်းထည့်ပေးလိုက်မယ် portrait မှုပါညာကတော့5 megapixel ကင်မရာနဲ့အဆင်ပြေတဲ့ရုပ်ထွက်ကိုတော့ရတယ်တကယ်လို့ကျွန်တော်တို့ကအလင်းနေတဲ့နေရာဆိုရင်တော့နည်းနည်းလေးဖွာမယ်ပေါ့ဗျာကျွန်တော်တို့ main camera နဲ့ရိုက်ထားတဲ့ပုံလေးတွေတင်ပေးလိုက်ပါတယ်ပုံတွေကတော့ကျွန်တော်တို့တဘာဝဆန်တဲ့ color အယောင်ရတယ်ပေါ့နော်အရင် saturated ဖြစ်တော့မဖြစ်ဘူးဒီစင်းဝန်းကျင်ကင်မရာကိုကျွန်တော်ဘာမှအပြစ်ပြောစရာမရှိဘူး Android smartphone လောက်မှာရှိတဲ့ကင်မရာပဲရမယ် Y02 ကနေကင်မရာတဲ့ Y02T ကိုတော့တက်เสียမလို့ဘူးရုပ်ထွက် quality result အားလုံးဒီအတူတူနီးပါးပဲရတယ်လို့ပြောလို့ရပါတယ်ကျွန်တော်အတန်ကတော့ကျွန်တော်ဒါအကုန်ပဲပေါ့နော်ကျွန်တော်ပုံမှန်တိုင်းပဲ
speaker ကတော့ဒီတစ်လုံးပဲပါမယ်ပေါ့နော်ဒီမဲ့ကျွန်တော် mono speaker ပဲပါမယ်ပေါ့ဒါကတော့ကျွန်တော်တို့သူ့ရဲ့3သိန်းခွဲတဲ့ speaker အသံပေါ့နော်အတူတူပါပဲ Y02 ကလိုပဲအသံအနေထားကိုကျွန်တော်တို့နားထောင်ရမှာဖြစ်ပါတယ်ကျွန်တော်တို့အခုမြင်တွေ့နေရတာတော့ Y02T လေးရဲ့ display ရုပ်ထွက်အနေထားပါသူရဲ့ color saturation ဘာညာရတာတော့ကျွန်တော်တို့အယောင်ကြီးပြတာတော့အဆင်ပြေတယ် viewing angle လေးမစိုးဘူးပေါ့နော်ရရင်ဒီမှာဒီပဲကျွန်တော်စောင်းကြည့်တဲ့ဟိဆိုရင်လည်း viewing angle ပုံမှန်တွေ့နေကြ HD+ resolution နဲ့ LCD မှာ viewing angle တော်တော်ရတယ်လို့ပြောလို့ရပါတယ်သူ panel ရဲ့ quality color saturation နဲ့ contrast တွေရတာတော့ဒီဈေးဝန်းကျင်ဖုန်းတွေထဲမှာအဆင်ပြေတယ်ကောင်းတယ်လို့ပြောလို့ရတဲ့အထင်မှာတော့ပါတယ်အဲ့တော့ကျွန်တော်မြင်ခဲ့တဲ့အတိုင်းပေါ့သူ့ရဲ့ panel quality ကတော့မဆိုးဘူးကျွန်တော်တို့ဒါ HD resolution ဖြစ်တာကြောင့်နည်းနည်းလေးကတ်ကြည့်တဲ့အချိန်မှာဒီနည်းနည်းလေးပြုတ်ထချင်တာရှိရလွယ်ပြီးတော့မြင်ခဲ့တဲ့အတိုင်းပဲပေါ့နော်ကျွန်တော်တို့ကြည့်ဘူးတဲ့ဒီဈေးဝန်းကျင် panel တွေထဲမှာ color production saturation ရတာတော့မဆိုးဘူးအတန်ကတော့ပုံမှန်ပဲပေါ့ဗျာဒီဈေးဝန်းကျင်ဖုန်းတွေရဲ့ထုံးစံတိုင်းအရင် speaker ရဲ့ကျွန်တော်တို့ clarity တွေ bass band တွေကတော့နည်းနည်းနည်းမယ်လို့ထင်ပါတယ်အဓိကကျွန်တော်တို့ဒီကောင်လေးကိုဒီနေ့ unboxing လုပ်ပြီးတော့ first impression တွေနဲ့ပြောပြရမယ်ဆိုရင်ကျွန်တော်တို့ဒီဖုန်းကိုမိတ်ဆက်တယ်ဆိုတာကViVO fan တွေကိုရည်ရွယ်ပါနော် ViVO fan တွေနဲ့ဆိုရင် Y02 ကြိုက်ခဲ့ရင် Y02T တဲ့ဆိုပြီးတော့ upgrade version လေးထွက်နေတယ် RAM ပိုများသွားမယ် RAM 4မှာ extension 8GB နဲ့ရတဲ့ဟာ color design သားနာတူတူပဲ camera ဘာညာလည်းအရင်တော့ Y02 အနေထားတိုင်းမှာပဲရှိတယ်တချို့ကြတော့ရှိတယ်price to performance မှာ RAM များမှာ ROM များဆိုတဲ့သူတွေတက်ကတော့ဒီဈေးဝန်းကျင်မှာအခြား model တွေတော့ရှိတယ်ဒါပေမဲ့ViVO မှာ ViVO ဆိုတဲ့သူတွေအတွက်ကတော့နောက်ထပ် Y02 ရဲ့ပုံစံတူ upgrade version Y02T လည်းဈေးကွက်ထဲမှာထွက်နေပြီဝယ်ယူရရှိနိုင်ပါပြီလို့ပြောရင်းနဲ့ကျွန်တော်ဒီနေ့ Y02T unboxing လေးကိုဒီမှာနေအဆုံးသတ်ပါမယ်အားလုံးဘိုင်းဘိုင်းပါခင်ဗျာ